ဒီလိုအစဲလာကောင်းများကိုဆက်လက်ထိန်းသိမ်းသွားပြီးရောဂါဆရာဆရာပါဂျင်းများနဲ့တကွာကြွားရောက်လာကြတဲ့ပညာသင်တဲ့အသီးသီးမှာယောဂဗီရာမိသားစုဝင်အားလုံးကိုကြီးချမ်းပါခြင်းဆက်ရှိချမ်းပါခြင်းတို့နဲ့ပြည့်စုံကြပါစေ။နောက်နေ့ယက်ဆရာပူဇော်ပွဲမှာယခုလိုပဲ